ဒီဗီဒီယိုလေးကတော့ရေဒီယိုကြောင်း nature day အတွက်ကိုမမီနဲ့ဖေဖေကလိုက်ပို့ပေးနေရပဲဖြစ်ပါတယ်။အခုရေဒီယိုသွားနေတဲ့နေရာလေးကတော့ South Dagon Industry ပဲဖြစ်ပါတယ်။တနစ်တကာကျောင်းကပြုလုပ်ပေးတဲ့ outdoor learning program ဖြစ်တဲ့အတွက်ကျောင်းသားတွေတော်တော်များများတက်ဖြစ်ပါတယ်။ဖေဖေမေမေတွေပါဝင်ဖို့ဖိတ်ခေါ်ထားတဲ့အတွက်မိဘတွေလည်းပါလို့အရင်အောင်ပြောကြကောင်းပါတယ်။ဖေဖေမေမေတွေနဲ့ကလေးတွေကိုတက်စီခွဲထားပြီးရေဒီယိုတွေကျောင်းမှာဘယ်လိုတွေသင်ပေးနေလဲဆိုတာကိုဖေဖေမေမေတို့တစိမ့်တည်တာသိခွင့်ရပါတယ်။အခုမမေကိုစော့နေတဲ့နေရာကဖေဖေမေမေတွေအရင်ပြီးမှကျောင်းသားတွေလာဆော့ရမှာပါကျောင်းသားတွေကတော့ဗီဒီယိုရိုက်ခွင့်မရှိတဲ့အတွက်မမေကပဲရိုက်ထားပေးပါတယ်ဒီအချိန်တွေကတော့တကယ်ကိုမီ time အပြည့်အဝရပါတယ်ဒီနေရာတွေလည်းဗီဒီယိုတွေဆော့ရတာပေါ့နော်အများကြီးပဲဟိုဘက်မှာလည်းရှိသေးတယ်ဒီဟာတွေကိုဆော့တိုင်းရင်တွေတထုပ်ထုံနေပေါ့နော်ကိုကရေရဲပြုတ်ကြမလားမပြုတ်ကြဘူးလားဆိုတော့ပေါ့နော်ဒါမဲ့ဒီကတော့တစ်ခါမှမပြုတ်ကြဘူးပါဘူးရေဒီယို green color house တွေလည်းစုရတယ်။ဘာစုလဲဆိုတော့ရေဒီယို sports activities တွေမှာအမှတ်တွေအများကြီးနဲ့ဝင်လာရလို့အခုဒါ group photo ရိုက်နေရပဲဖြစ်ပါတယ်။ Christmas လည်းနီးပြီဆိုတော့ဖေဖေမေမေတွေနဲ့ teacher တွေကလည်း Christmas သချင်းတွေနဲ့ပျော်ပျော်ပါးပါးတီးဆိုနေရကိုတွေ့ရပါတယ်။ Thank you for watching. Bye bye.